khu chân hợp yama ka GRC chan 901B 701B ECDIS ye chotaru C re ma GPS ne position tin ne pawsan le bo no okay da soe chotaru position tin naw me soe chotaru a main ko twa me LOP pi twa yin chotaru ba create LOP အဲ့မှာဆိုရင်ကျွန်တော်ဒါလေးနှိပ်လိုက်တဲ့အခါကျရင်ဒီမှာ latitude longitude position လေးပါလိမ့်မယ်။အဲ့ latitude longitude position ကကျွန်တော်ဒီဘက်ချမ်းကအခုလက်ရှိ latitude longitude position နဲ့ကျွန်တော်တူမှာပေါ့နော်။အဲ့ဆိုရင်ကျွန်တော်တို့ကဒီကောင် bearing ကျွန်တော်ယူမယ်00ပဲထားမယ်ပြီးတော့ကျွန်တော် set LOP ဆိုတာလေးကိုကျွန်တော်တို့နှိပ်မယ်။ပြီးအဲ့လိုနှိပ်လိုက်တဲ့အခါကျကျွန်တော်ဒီမှာ dot တက်မြင်းလေးကနေပြီးတော့အပြည့်မြင်းပြည့်လေး line လေးဖြစ်သွားမှာပေါ့နော်။ပြီးတော့ကျွန်တော် range ကိုရွေးမယ်ပြီးတော့ကျွန်တော်တို့ဒီ distance နေရာကိုကျတော့ကျွန်တော်တို့ကပါထားမလဲဆိုရင် 000ပေါ့နော်ဒါဆိုကျွန်တော် enter ခောက်လိုက်မယ်ဒါဆိုကျွန်တော်နောက်ပြီးကျရင် set LOP ကိုကျွန်တော်ထပ်ယူလိုက်အဲ့လိုယူပြီးတော့ကျွန်တော်ဒီမှာ select cross point ဆိုတာလေးပေါ်လာနေတယ်ဒီကောင်လေးကိုကျွန်တော်တို့ကနှိပ်လိုက်မယ်နှိပ်လိုက်တဲ့အခါကျရင်ခုနကကျွန်တော်တို့လုပ်ထားတဲ့ position လေးရပါမယ်ပေါ့နော်ဒီကောင်ကကျွန်တော်တို့ reference point ဆိုပြီးဖြစ်လာမယ်အဲ့ဒါကိုကျွန်တော်ယူမယ်ယူပြီးတော့ကျွန်တော်တို့position တင်ထားတာဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်တို့ကဘာနဲ့တင်ထားလဲ GPS ယူတာလား DGPS ယူတာဒါ GPS ဆိုကျွန်တော်က GPS ကိုယူလိုက်မယ်ပြီးတော့ကျွန်တော်အတိုင်းတိုင်းကကိုက local time နဲ့မှတ်ချင်တယ်ဆိုရင်ကျွန်တော်တို့ကဒီဘက်ဘေးမှာပြထားတယ်ကျွန်တော်တို့ကဒီဘက်ဘေးမှာကျွန်တော်ပြထားတယ် local time LMT time ပေါ့နော် 0403 ဒါဆိုကျွန်တော်ဒီမှာလည်းပါပါတယ် 03 ပေါ့နော်ဒါဆိုကျွန်တော်ဒီနေရာကိုကျွန်တော်ယူမယ်ယူမယ်ပြီးတော့0403 00ပေါ့နော်အဲဒါလေးကိုဆိုကျွန်တော်က enter နှိပ်လိုက်မယ်အဲ့လို enter နှိပ်ပြီးသွားရင်ကျွန်တော်တို့ကဘာလုပ်ကြည့်မလဲဆိုလို့ရှိရင် apply ဆိုတဲ့ဟာလေးကိုကျွန်တော်တို့အရင်လုပ်ကြည့်လိုက်မယ်အဲ့လိုလုပ်လိုက်တဲ့အခါကျတော့ကျွန်တော်ဒီနေရာမှာ 0403G ဆိုပြီးတော့ကျွန်တော်တို့စဝိုင်းလေးနဲ့ကျွန်တော်ပေါ်လာမှာပေါ့နော်ဒီမှာမြင်းလေးတစ်ချောင်းလည်းပါနေလိမ့်မယ်ဒါဆိုရင်ကျွန်တော် OK ပြီဆိုရင်ကိုမှန်နေဆိုရင်ကျွန်တော်တို့ OK ဆိုတဲ့ဟာလေးကိုကျွန်တော်တို့နှိပ်လိုက်မယ်နေပြီးသွားရင်ကျွန်တော်တို့ကခုနကတော့ LOP ကိုသုံးထားတာဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်ဒီ line တွေပါတယ်ကျွန်တော်ဖျောက်ချင်တယ်အဲ့ဒါကိုကျွန်တော်ဖျောက်အောင်နော်အဲ့လိုဖျောက်တော့မယ်ဆိုကျွန်တော်ဒီဘက်မှာ menu ကိုပြန်သွားမယ် shift ocean track adjustment မှာကျွန်တော်က clear offset ဆိုတာလေးတစ်ချက်နှိပ်မယ် main ထဲက LOP delete all LOP ဒါလေးကိုကျွန်တော်နှိပ်လိုက်တဲ့ခါကျရင်ခုနကတော့ဒီနေရာမှာပြနေတဲ့ line တွေပျောက်သွားမယ်ပြီးတော့ကျွန်တော်ခုနကတော့ position တင်ထားတဲ့0403ဆိုတဲ့နေရာလေးမှာကျွန်တော်တို့ GPS နဲ့တင်ထားတဲ့ position လေးကျွန်တော်တို့ပေါ်နေလိမ့်မယ်။ဒါဆိုရင်ဒါကကျွန်တော်တို့ GPS နဲ့ position တင်တဲ့ပုံစံလေးပေါ့နော်။ဒီအားလုံးပဲအခုကျွန်တော်ရဲ့ဗီဒီယိုလေးကအကူအညီ knowledge ရခဲ့ဆိုရင်နောက်ထပ်တင်မယ့်ဗီဒီယိုလေးတွေကိုမလွတ်သွားရအောင်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ထားကြပါလို့အကြံပြုချင်ပါတယ်ခင်ဗျာ။ကျေးဇူးတင်ပါတယ်ခင်ဗျာ။